ချင်းမိုင်ကိုရထားနဲ့သွားဖို့ဘန်းစုရထားကိတ်ကိုရောက်ပါပြီ။ဘိုက်အရန်စားလို့အိမ်မှာပေါက်စီတွေးလို့ပါစဲဝဲလိုက်ပါတယ်။ထောက်ပေးမှာတွေးလို့အေးအေးပါဝဲလိုက်ပါတယ်။ထောက်ပေးအဝဲကောက်လိုက်တာရထားထောက်ကိုတမိနဲ့အလိုလေးမှာကက်သေးလေးမိသွားတယ်။တဲတဲ့ပြေးလိုက်ရတာ။ဟေးရောက်ချင်းမအထုတ်ချခဏနာလက်မကတပတ်ကျဝဲရအောင်လေးရပေါ်ပဲရလို့အောက်ကလူလာတာနဲ့အပေါ်မှာတက်အိတ်လိုက်ပါတယ်။နငါးနိုင်ခွဲလဲကြောဝင်နှန်းတွေနှိုးတာနဲ့အောက်ဆင်းပေးရပါတယ်မျက်နှာတက်အိမ်နာသွားဘာညာလုပ်ပြီးတော့ဗိုက်စာလာလို့ရထားမှာပဲစားလိုက်ပါတယ်300ပေးရတယ်တိတ်မတန်အောင်စားလို့လည်းတိတ်မကောင်းဘူးပေါ့နော်တင်ညလုံးကမှောင်နေတော့ view ကကြည့်လို့မရဘူးပေါ့နော်အခုမှ view ကိုတေချာမြင်ရတာပါ73နိုင်အကြာစီးပြီးတော့မနက်9နိုင်လဲကြောချင်းမိုင်ကိုရောက်ရှိလို့လာပါပြီအဲ့မှာငါထားရကမရောက်သေးလို့ခဏဆောင်လိုက်ရပါသေးတယ်။ဘူတာကလည်းအထွန်မနက်၈နာရီထိုးသွားလို့နိုင်ငံတော်တချင်းရောက်ဖွင့်လာတဲ့ကြုံသွား။ရုတ်တရက်ကိုကလည်းကြောက်သွား။ဒါမဲ့လည်းလေးစားသမှုနဲ့ခဏလောက်ရပြီးတော့မှဆက်သွားလိုက်ပါရစေ။တဲမဲ့နေရာမှာအထုတ်ချခဏနာရေတကုန်တစ်ခုစီကိုသွားပြီးတော့ချင်းမိုင်ရဲ့ခရီးစဉ်ကိုစတင်လိုက်ပါဒါတော့ဟိုကကဲရေတကုန်ဖြစ်ပါတယ်ကပကင်ကနေပြီးတော့2မိနစ်လောက်လမ်းလျှောက်တဲ့အခါမှာရောက်လာပါဘယ်နေရာရောက်ရောက်ပုံရိုက်ပါတယ်အဲ့မှာပုံရိုက်ကောင်းလို့ပွဲစိတ်အမဲကြီးကြိုက်တာခံလိုက်ရလို့စိတ်ညစ်ပြီးတော့ဆက်သွားလိုက်ပါတယ်ဆက်သွားလိုက်တဲ့အခါမှာရေတကွန်စီရောက်လာပါပြီ။ဒီမှာလေကော်ဖီလေးနဲ့ကိုအေးဆေးရေတကွန်လေးမှလာထိုင်ကြပြီးတော့အပန်းဖြေရသူတွေများကြရဲပေါ့နော်။ကလေးတွေကတော့ရေဆော့ကြပါတယ်။ရေတွေကလည်းလေအေးဆက်နေရပဲ။အဲ့မှာခဏလောက်နေပြီးတော့ဆက်ဆက်ကြည့်ကြင်လို့ချင်းမိုက်တက်ကတူကိုသွားလိုက်ပါတယ်။တလန်းလုံးနေပူလာပြီးမှရောက်လာမှတိမ်အုပ်သွားလို့ပူပြီးတော့မုတ်ပဲသွားဆက်လိုက်ပါတယ်ရှင်။အခုရောက်နေတာကတော့ဆင်းမိုင်ယူနီဗာစီတီမှာပါ။ယူနီဗာစီတီရဲ့ကြည့်တာအောင်ရှယ်ရဲ။ဖန်ဆိုင်တာဒီဆိုင်လေးကတော့ထိုင်းစားစားဆိုင်လေးပါအတန်ကြားလို့ခေါ်ပါတယ်အရန်စားလို့ကောင်းတယ်ဒီဆိုင်မားကြီးအစားတောက်တင်ကောင်းတာမဟုတ်ရေပါတောက်လို့ကောင်းတာသူ့ရဲ့ရေလေးကလေစူးမွေးအနံ့လေးထည့်ထားတာရေကတော့ရိုးရိုးရေရတာအတိုင်းပဲဒါပေမဲ့တောက်လိုက်လို့ရှင်စူးမွေးအနံ့လေးနဲ့မွေးနေရပဲတရက်တီထောင်ဝက်ကုတ်သားကင်ဝက်သုံးထက်သားကင်တစ်ချက်လောက်ဟင်းကြီးကိုစားခဲ့ပြီးတော့ဝက်သုံးထက်သားကင်ကိုလေသူကဆန်လော်မုန့်လေးနဲ့ပူစီနံလေးနဲ့ရောပြီးတုတ်ထားတာအဲ့ဒါကိုလေကောင်းကင်းလေးနဲ့တွဲပြီးတော့စားခဲ့ပါတယ်ရှင်ချင်းမရဲ့ Day 1 Season လေးကတော့ဒီမှာတင်ပြီးဆုံးသွားပါပြီ